1386ခုနှစ်တော်လာပြည့်ကျော်10ရက်နေ့ညတွင်အဝေးမြို့ကရုဏာရှင်များနာယေကူညီမှုသင်္ချေ12နှစ်ပြည့်ဓမ္မသဘင်ဝယ်အဝေးတိုင်းဒေသကြီးအစိုးရဖွဲ့ဝန်ကြီးချုပ်ဥပုံမော်ရွှေဒေါ်ဆန်းဆန်းမြင့်သမီးမဆုနှင်းရွှေမိသားစုတို့ရဲ့တရားအလှူဘေးလူပူဇော်ရာဖြစ်တဲ့ဓမ္မသဘင်ဝယ်ဟောကြားအပ်တော်ဆင်ခြင်ပွားများတတိထားတရားတော်လို့မြေရန်ကိုတတိထားပြီးတော့ဆင်ခြင်ပွားများနေရမယ်တရားသဘောတို့ကိုဟောကြားနာကြမယ်တရားတော်ကိုမဟောမီမနာမီမှာရှိဥစွာတရားတော်ကိုဟောကြားတော်မူခဲ့တဲ့စိန္နယသုံးလောကထွထာသဗ္ဗညုရှင်တော်မြတ်ဘုရားကိုလည်းဦးချီးမိုးလို့နမောတတဘုရားရှိခိုးနဲ့ရှိခိုးကြတော့ကြရအောင်နမောတတဘုရားဝတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တဘုရားဝတော်အရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအရဟတောလူမင်းနတ်မင်းမြမမင်းတို့ဤဝစင်ကိုယောပူဇော်သူကိုခန္တော်မူတိုက်ပါဘိထသောအရဟတော်တထောင်500ကိလေသာမဝေကွာတော်မူတတ်ပါဘိထသောအရဟတော်စိတ်ွယ်ရာ၌ပင်မကောင်းမှုကိုပြုတော်မမူပြောတော်မမူကြံစီတော်မမူတတ်ပါဘိထသောအရဟတော်ကိလေသာမံတပုံရန်ကိုအောင်တော်မူနိုင်တော်မူတတ်ပါဘိထသောအရဟတော်တန္တရာစေကံကွက်တုတ်ကိုတဖြက်ခုတ်ထွင်သုတ်တင်တော်မူတတ်ပါဘိထသောသမ္မာသမ္ဗုဒ္ဓတ္တမဖောင့်မပြန်တရားမှန်ကိုဆရာမကူတရားဘူးညာဖြင့်ထိုတွင်၍သိမြင်တော်မူတတ်ပါဘိထသောတတဘဂဝတော်ဣတရိယဓမ္မยัตตาตีรีกามะปยัตตะมีปุญญ6ลีนิปิสงดอมุตโธโทญัสสวาพยาอานโมนมามิชิโคบาอิရှင်พยานနမောနမာမိကိုနှုတ်နှလုံးသုံးပါးပြောင်းပြော့မန်ကိုလျော့၍ကရော့ယူကျူလက်စုံမူကရှေခိုးပါဤရှင်ဘုရားส
สิ้นเยวามยาตติฐาลุปปิสิตะเบญนะยันตังฆามยาอเมยตังโกณะลงตวินสิ้นเยณีโพพะยะศีตริปีเดเตียตบอมยาชีบาเดยันตังฆามยามะหุจะตอเลเปသူတော်ကောင်းတရားကြင့်ကြံအထုသူတော်ကောင်းလုပ်ကိုလုပ်သူမှန်သမျှသူတော်ကောင်းတရားတွေကိုသိနာလေဖို့ထောက်ပံ့ဖြစ်စေတဲ့အကြောင်းဒီအကြောင်းတရားတွေကိုအခြေခံပြီးတော့ဟောတဲ့တရားဒေသနာဘုရင်တို့အမြဲတမ်းဆင်ခြင်နေရမယ့်သဘောတွေတတိထားနေရမယ့်သဘောတရားတွေကိုဟောကြားနိုင်ကြရအောင်မြတ်စွာဘုရားရှင်ကယံတန်ဃာများကိုမိတ်ရှိတယ်ယံတို့တဲ့တင်တို့သည်အမြဲတမ်းမှဤတိုင်းနေတိုင်းချိန်တိုင်းချိန်တိုင်းမှငါဤရုပ်အစင်းသည်ပြောင်းလဲခြင်းသို့ရောက်ခဲ့ပြီလို့နှလုံးသွင်းရမယ်ရုပ်ရဲ့အစင်းမတီးမြဲတဲ့သဘောပြောင်းလဲတတ်တဲ့သဘောကိုရှုမြင်သုံးသပ်ဖို့တိုက်တွန်းတယ်ပေါ့။ဘုရားပြောခြင်းတဲ့အချက်လေးတွေကိုအလုံးသောတရားနာပရိသတ်တို့မှတ်မိအောင်လင်္ကာစာကြောင်းလေးတွေနဲ့သင်ပေးခြင်းပါတယ်။ဒါရွတ်ဆိုပြီးတော့မှတ်သားကြရအောင်။ငါဤရုပ်ဆင်းငါဤရုပ်ဆင်းပြောင်းလဲခြင်းမယွင်းရောက်ခဲ့ပြီငါဤရုပ်ဆင်းပြောင်းလဲခြင်းမယွင်းရောက်ခဲ့ပြီဒါအမြဲတမ်ယံတို့တင်တို့သည်အမြဲတမ်းကိုနှလုံးသွင်းဆင်ခြင်နေလိုက်ပါငါသည်ရုပ်ရည်အစဉ်ပြောင်းလဲခြင်းသို့ရောက်ခဲ့ပြီပြောင်းလဲခြင်းသဘောတရားဆိုတာဘုန်းကြီးတို့ပေါဝန်ကျင့်မှာအမြဲတမ်းရှိအဝေးကြီးမကြည့်နဲ့ပေါ့ကိုယ်ခန္ဓာကိုယ်ကိုမှပဲကြည့်ကိုယ်ရုပ်ရည်အစဉ်ကိုပဲသတိထားကြည့်တဲ့ဒီငိမ့်နေတာပြောင်းလဲနေတာအဲ့ဒါယဟန်တန်ဃာဒီမာတင်ရှိတဲ့သဘောမဟုတ်ဘူးလူတိုင်းမှာလေရှိတယ်အဓိကမြတ်စွာဘုရားကယဟန်မြတ်ကိုတိုက်တွန်းရတဲ့အကြောင်းကယဟန်တန်ဃာတို့သည်တန်ត្រာဝတ်ဆင်းရဲကထွက်မြောက်အောင်ကြင့်ကြံအထုတ်နေကြတဲ့ပုဂ္ဂိုလ်တွေတန္တရာဝဆင်းရဲကထွက်မြောက်ဖို့အတွက်လိုအပ်တဲ့အသိဉာဏ်ကိုထောက်ပံ့ဖြစ်စေတဲ့ဒီသဘောတရားတွေကိုနှလုံးသွင်းစေခြင်းတဲ့သဘောပေါ့ဘုရားတို့သတော်ကောင်းများလေးပဲယဟန်တန်ဃာများဤသူကြင့်ကြံနေကြလိုက်နာကျင့်သုံးနေကြတယ်မြတ်စွာဘုရားရဲ့အဆုံးအမကမှန်ပြောလို့ရှိရင်လူရဲ့ယဟန်ရဲ့ခွဲခြားနေစရာမလိုဘူးကျင့်သုံးနိုင်သူသည်ကျိုးမများဘူးလားမှန်ပါဗျာငါသည်ရုပ်ရည်အစဉ်ပြောင်းလဲခြင်းသို့ရောက်ခဲ့ပြီငါဤရုပ်စဉ်ပြောင်းလဲခြင်းမယွင်းရောက်ခဲ့ပြီဖေးချိန်မှာနှလုံးသွင်းရအမြဲတမ်းကိုနှလုံးသွင်းပါချိန်တိုင်းချိန်တိုင်းနေတိုင်းနေတိုင်းကိုနှလုံးသွင်းနေလိုက်ပါဒါမြင်သာထင်သာတဲ့သဘောပေါ့ကိုယ်ခန္ဓာကိုဂယုပြုပြီးတော့ဂယုဆိုင်ပြီးတော့နေကြတဲ့သူတွေပို့လို့တောင်မှတည်တာသေးတယ်။တနေ့တနေ့ဘုန်းကြီးတို့ချိန်ကာလနေ့ရက်တွေကုံသွားတာနဲ့အမျှရုပ်ရည်အစဉ်ပြောင်းလဲခြင်းကလည်းထัจချက်မကွာလိုက်လာတယ်။မှန်ပြောလို့ရှိရင်နုပြူညာကနေပြီးတော့ရှင်းရောခြင်းစီကိုပြောင်းလာတယ်အဲ့လိုပြောင်းလဲမှုကိုမြင်လိုက်တွေးလိုက်တဲ့သူမှာတရားရဖို့အထောက်ပံ့
ရှင်းလုံးကမဂ္ဂတယဝမင်းကြီးဆိုတာရှိတယ်မဂ္ဂတယဝမင်းကြီးကအသိဉာဏ်ဘလောက်ထက်တလဲဆိုတော့သူ့ဥကောင်းမှာဆံဖြူတစ်ချောင်းမြင်လိုက်တာနဲ့တတိတံဝေကရပြီးတော့တုတ်ထွက်သွားတယ်ဘာလို့သူတွေ့သွားလဲဆံဖြူတစ်ချောင်းတွေ့ကောင်းမှစပင်ဖြူတစ်ချောင်းတွေ့တာဘုန်းကြီးတို့ပြိတ္တအတွက်မထူးဆန်းပါထူးဆန်းလားမရှိဘူးလားတစ်ချောင်းကလားဘယ်နှချောင်းလောက်ဖြူတစ်ကောင်းလုံးဖြူတာတော့မှသံဝေကသိမရသေးဘူးမဂ္ဂတိဝမင်းကသတိထားနေငါဤရုပ်ရည်အစဉ်ပြောင်းလဲခြင်းသည်ထင်ရှားစွာဖြစ်ပေါ်ခဲ့ပြီဘာကိုပြနေတာလဲဆိုလို့ရှိရင်အူလာတယ်ဆိုတာကိုပြတယ်။ဘာပြ?အူလာတယ်ဆိုတာ။ကဲမသိတာဟုတ်လား?မသိတာပါဗျာ။တခြားကြည့်ရမလို့တော့။သူများကြည့်ရမှာလားကိုကိုကိုကြည့်ရ?အူလာတယ်ပါဗျာ။နုလာတာလားအူလာ?အူလာပါဗျာ။တေးကြလား?တေးကြပါဗျာ။တေးကြတယ်။ဘာလို့မှမနုလာ?အူနာကြ?ပြောင်းလဲတယ်ပြောင်းလဲတယ်ဆိုတဲ့အခြေအနေကအကောင်းဘက်ကိုပြောင်းတာလားမကောင်းတဲ့ဘက်ပြောင်းသွားခန္ဓာကြီးသွားနေတဲ့လမ်းကြောင်းခန္ဓာကြီးသွားနေတဲ့လမ်းစဉ်ကိုမြင်သွားဖို့တရားရှာတယ်တရားထုတ်ကြတယ်ဆိုတဲ့အခါမှာဘုန်းကြီးတို့ကတော့ယောဂီတွေကိုတရားပြတဲ့အခါမှာအလွယ်ကူဆုံးအရှင်းလင်းဆုံးဖြစ်အောင်နားလည်နိုင်အောင်လို့တော့တခါတလေကြလို့ရှိရင်လွယ်လွယ်ကူကူစကလုံးနေနဲ့သင်ပြီးတရားကျင့်တယ်ဆိုတာတခြားမဟုတ်ဘူးလို့ခန္ဓာရဲ့ပြောင်းလဲမှုကိုကြည့်နေတာဘာလို့ကြည့်ခန္ဓာကြီးဒီတိုင်းနေလားပြောင်းလားပြောင်းနေမှန်သိပင်သိတော်လဲပဲဘုန်းကြီးတို့ပြိဿကြီးမမြင်ရင်တရားရလားတရားမရဘူးသူတွေတရားရသွားတော့မြင်တဲ့သူတွေရသွားတယ်မခတိဝမင်းကြီးဆံပြူတစ်ချောင်းမြင်လိုက်တဲ့အခါမှာဩငါဥကောင်းမှာအလန္တကုံအဖြူစိုက်လာပြီသေမင်းရဲ့သင်္ကေတမြင်ရပြီဆိုပြီးတော့ကြောက်ရွံ့ထိတ်လန့်တရားရှာဖို့ထွက်သွားတယ်ပိစိကဗုဒ္ဓံအရှင်မြတ်တေတရားရသွားတဲ့ခြေနေများဘုန်းကြီးတို့သတိထားကြည့်ထူးထူးဆန်းဆန်းခက်ခက်ခဲခဲမဟုတ်တတိရှိတဲ့သူတွေအတွက်တရားရစရာအကြောင်းတွေကကိုယ့်လက်တကမ်းမှာရှိနေတဲ့သဘောပေါ့တော်လေးတောင်ထဲမှာတပင်းရင်းမှာအေးချမ်းချမ်းနဲ့တရားကျင့်ကျင့်နေသူတရားထိုင်တဲ့ရှိကိုတရွက်လေးတရွက်ကြွေကြလာတရွက်ချောင်းကလေးတရွက်ကြွလာတဲ့အခါအဲ့ဒီသရွက်ချောင်းလေးကိုကြည့်ပြီးတော့တရားကျင့်နေတဲ့အရှင်မြတ်ကပြောင်းလဲခြင်းကိုမြင်သွားတယ်။ဘာမြင်လဲ။ပြောင်းလဲခြင်းဆိုတာဘုန်းကြီးတို့ပါဠိလိုသုံးလို့ရှိရင်တော့လူတိုင်းလူလိုသိတယ်အနိစ္စပေါ့။ပြောင်းလဲတယ်ဆိုတာပါ။မြင်ပါပါဗျာ။မြဲတာလားမမြဲတာ။ဘာလို့မမြဲ။ပြောင်းလဲနေလို့မမြဲဘူးခြေနေတစ်ခုကနေပြီးတော့တစ်ခုကိုပြောင်းသွားတယ်အနိဋ္ဌာတရက်ကနေပြီးတော့တရက်ကိုပြောင်းသွားတာကိုဘာခေါ်တော့အနိစ္စခုတရက်6လေးအဲ့ဒီတရက်6လေးရဲ့ဖြစ်စဉ်ကိုအရှင်မြတ်ကဘယ်ထိမြင်လိုက်တုံးဆိုတော့ဒီတရက်ကလေးသည်မချောက်ခင်တုန်းကတရက်ဝါကလေးမဟွာခင်တော့ ਆ ပါမစိမ့်ခင်တော့ ਆ တည့်ရွယ်အနုကလေးအနုကလေးမဖြစ်ခင်တော့ ਆ အကိုင်းကနေထွက်ခါစညော့ဖူးအညောက်ကလေးဒီလိုမလာဘူးလားတည့်ရွယ်တည့်ရွယ်ကဲ့ဖြစ်စဉ်လေးကြည်လိုက်တဲ့ကိုင်းကနေပြီးတော့ဖူးကလေးထိုးထိုးထောင်ထောင်နဲ့ထွက်လာတဲ့တရားနေရွညွန့်လေးဖြစ်လာရွက်နုလေးဖြစ်လာတယ်ရွက်စိမ့်လေးဖြစ်လာတယ်ရွက်ရင်လေးဖြစ်လာတယ်ရွက်ဝါဖြစ်လာတယ်နောက်ဆုံးရွက်ချောက်ဖြစ်တော့ကျွေးပြီးတော့ကျသွားတယ်ထူးဆန်းလားက
ဘုန်းကြီးတို့ပရိသတ်အိမ်မှာတက်ပင်မရှိဘူးလားမရှိပါဘူးခင်ဗျာကတိရွတ်တွေမကြွေဘူးလားမကြွေပါဘူးခင်ဗျာတရားရလားမရှိပါဘူးခင်ဗျာကတိရွတ်ကြွေတာမှအမြဲလှဲနေရတာနော်ခြံထဲတက်ရွတ်တွေမိုက်တွေပွားတာပဲရှိတယ်ဆိုပြီးတော့ဒေါသတောင်ဖြစ်လိုက်သေးဒီမိုက်တွေကကြွေပဲကြွေနိုင်လို့ကြပဲကြနိုင်လို့ ਨੇ ဘယ်ပစ္စကဗုဒ္ဓဖြစ်သွားလားမရှိပါဘူးခင်ဗျာတရားရသွားလားဘာမမြင်တာပြောင်းလဲခြင်းကိုမမြင်တာအမှန်မြင်လိုက်လို့ရှိရင်ခုနကအရှင်မြတ်တို့တရားရသွားတယ်ဆိုတာဒီဖြတ်ခနဲ့အသိဉာဏ်ပွင့်သွားတယ်ဒီအသိဉာဏ်မျိုးရဖို့အတွက်ထောက်ပံ့ကောင်းထောက်ပံ့ဖြစ်တဲ့သဘောတရားကခန္ဓာမှာပြောင်းလဲတဲ့သဘောကိုအမြဲတမ်းဆင်ញင်ကြည့်ဘုရားရှင်ကတိုက်တွန်းတယ်ရဟန်းတို့သင်တို့ဒီအမြဲတမ်းကိုနှလုံးသွင်းဆင်ញင်ပါငါသည်ရုပ်ရည်အစဉ်ပြောင်းလဲခြင်းသို့ရောက်ခဲ့ပြီငါသည်ရုပ်ရည်အစဉ်မရောက်ဘူးလားလူတိုင်းလူတိုင်းကဲမိဝန်းကထွက်ကားစား၄နှစ်အရွယ်ကဲ၁၄နှစ်အရွယ်၂၀စိတ်အရွယ်၃၀အရွယ်၅၀၆၀အရွယ်ดูได้ล่ะครับบาปิดล่ะลงครับย่องล่ะดิเมี้ยดาล่ะไม่เมี้ยดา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 ตบตะยันติขันธ์มาทินชาชื่อในเลยยุคตบตะยันติแลไม่เมี้ยบานันตบตะยันติแลไม่เมี้ยบาแกยุคก็แลอนิจจ์นันก็แลอนิจจ์ลูกเปียวๆนี่จ้ะอนิจจ์สุดาบารมณ์ပြောင်းလဲခြင်းနှိစ္စဆိုတာဘာတော့မရှိဘူးလားပြင်ပမှလည်းပြောင်းလဲတာတွေရှိနေတယ်ခန္ဓာမှလည်းပြောင်းလဲတာတွေရှိနေတယ်အဲ့လိုနည်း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 မမြင်သေးရင်တောင်မှကိုယ်ခန္ဓာမှကိုယ်ကြည့်မြင်သုံးသပ်ပါငါရဲ့ရုပ်ရည်အစင်းသည်ပြောင်းလဲခြင်းတို့ရောက်ခဲ့ပြီမပြောင်းလားနုလာတာလားအိုးလားအိုလာတယ်ဆိုတာဒီစရာသဘောပါခဏဖြတ်သွန်းသွားတဲ့ခီးစဉ်ဇာတိကနေစရာစရာကနေပဲသွားစရာကနေญาတိญาတိကနေမရဏတွေ့ရွေ့သွားနေတဲ့ခန္ဓာလမ်းကြောင်းကိုမျက်ခြေမပြတ်စေဖို့တို့မျက်ခြေပြတ်နေကြတယ်ဘုန်းကြီးတို့ကမေ့ထား။ဩလာပြီဆိုတာကိုသတိထားလားမေ့ထား။မေ့ထားပါဗျာ။မေ့ထားတယ်။ကို့သူများသတိပေးရင်တော့ကြိုက်လား။မေ့ပါဗျာ။တယောက်နဲ့တယောက်နဲ့တွေ့လို့တော်တော်ဩသွားတယ်နော်လို့ပြောရင်ကြိုက်လား။မေ့ပါဗျာ။ဘလို့ပြောမှကြိုက်။တော်တော်နှုတ်လာတယ်နော်ဆိုမှကြိုက်တာ။နော်။တက္ကသလီဘုန်းကြီးစဉ်းစားကြည့်တယ်။အော်လူတွေကတော်တော်ခတ်တာပဲလို့သူတို့လိမ်မှကြိုက်တာ။ကိုပေါင်းသိတဲ့တကယ်ချင်းတွေပေါ့တက်တူရွယ်တူတွေပြန်ဆုံးတဲ့အခါနှစ်20 30မတွေ့ကြပဲပြန်တွေ့တဲ့အခါမှာဦးမင်းရင့်လျော်သွားတဲ့သဘောကပိုမထင်ရှားဘူးလားအေးထင်ရှားပဲလို့နင်းအိုလာပြီနော်လို့ပြောရင်ကြိုက်တာမကြိုက်တော့ဘလို့ပြောရအောင်ဩအရင်တိုင်းပဲနော်လို့ရုပ်ကလည်းသိပ်မပြောင်းသေးဘူးလို့နုနေတော့မေးဆိုလို့ရှိရင်တော့သဘောကျတယ်နင်းအိုလာပြီလို့သာပြောလို့ရှိရင်တော့ခေါ်တော့မှာမဟုတ်နော်အမှန်ကတော့ခန္ဓာကကိုယ်ကိုတတိပေးတယ်ခန္ဓာကတရားပြဘုသူတရားပြဘုန်းကြီးတို့ပရိသတ်တွေတရားရှာရင်ဘုမရှာခန္ဓာမရှာရဘသူကတရားပြတခါတလေမှပြလားချိန်တိုင်းချိန်တိုင်းမှာမလုပ်နေခန္ဓာကြီးသည်တရားပြနေတယ်နေတိုင်းနေတိုင်းချိန်တိုင်းချိန်တိုင်းမှာတရားပြနေတဲ့ခန္ဓာအဲ့ဒါကိုမြင်ဖို့အတွက်သတိထားငါဤရုပ်ဆင်းပြောင်းလဲခြင်းမယွင်ရောက်ခဲ့ပြီပြောင်းလဲခြင်းရောက်ခဲ့ပြီလို့မြင်လိုက်တာနဲ့တပြိုင်နက်ပြောင်းလဲခြင်းရဲ့နောက်မှာဘာပါလာလဲဆိုတော့ဇရာပြီးရင်ဗျာတိမရဏဩရေနာရေတိရေဆိုတဲ့သဘောတရားတွေတည်လာလိမ့်မယ်။ဥနာတိသဘောတရားတွေက
မိထားမှလားမြင်နေရမှာမြင်နေရမှာတကယ်တရားလူကျင်တဲ့သူကသိဝေဝေကြီးဘုန်းကြီးတို့ခက်ခက်ခဲခဲကြီးတရားရှာတာမဟုတ်ဘူးပမာရှာမှာကြည်တတ်ဖို့မြင်တတ်ဖို့ပဲအရေးကြီးတယ်မြတ်စွာဘုရားရှင်ကလည်းပဲဘုန်းကြီးတို့ဘာပေးတော့ဆိုလို့ရှိရင်အဲ့ဒီကြည်တတ်မြင်တတ်တဲ့အသိဉာဏ်လေးပေးလိုက်တာပဲကိုကိုယ်တိုင်ဒီသဘောတရားတွေသိဖို့လေ့လာမယ်ဘုရားဟောတဲ့ဆုံးမတွေကိုကိုကိုယ်တိုင်သိအောင်ကြိုးစားမယ်ဆိုလို့ရှိရင်တော့မြတ်စွာဘုရားဟောတဲ့တရားတပုတ်လောက်တောင်မှဘုန်းကြီးတို့စဉ်းစားဖို့လွယ်လားစဉ်းစားကြည့်တော့တရားဓမ္မတွေအလွယ်တကူနဲ့နားနေရသိနေရဘယ်လောက်ကျေးဇူးများသလဲဆိုတော့တက္ကတလေတရားဓမ္မတွေဘုန်းကြီးတို့ထွက်ကြည့်လေစဉ်းစားကြည့်ဘုရားသာမဟောရင်မြတ်စွာဘုရားသာနိဗ္ဗိလံပြမပြုရင်ဟောဒီတရားဓမ္မတွေငါတို့သိဖို့မြင်ဖို့နားလည်ဖို့ဆိုတာလွယ်ကိုမလွယ်ဘူးအခုပြောလိုက်တော့လေဘာမှမခက်ပါလားလို့ထင်ရတယ်ဘာမှမခက်ပေမဲ့လို့အဲ့လိုသိဖို့အဲ့လောက်သိဖို့တော့လွယ်လားလွယ်လွယ်လေးမှတ်သားငါသည်ရုပ်ရည်အစဉ်ပြောင်းလဲခြင်းသို့ရောက်ခဲ့ပြီငါ၏ရုပ်ဆင်ပြောင်းလဲခြင်းမယွင်ရောက်ခဲ့ပြီလို့အမြဲတမ်းကိုနေတိုင်းနေတိုင်းမှာနှလုံးသွင်းစဉ်ခြင်းမှာနောက်တစ်ချက်ဆိုကြည့်ရှင်သေးကွဲခြင်းလောကတွင်မယွင်ရှိနေသည်ရှင်သေးကွဲခြင်းလောကတွင်မယွင်းရှိနေသည်ယံတို့သင်တို့သည်အမြဲတမ်းကိုနှလုံးသွင်းစဉ်ခြင်းမှာလောကတွင်မှရှင်ကွဲကွဲခြင်းသေးကွဲကွဲခြင်းဆိုရသည်ကျင်းသည်ဧကံရှိတယ်နှလုံးသွင်းတာစင်ញင်နိုင်ရမယ်တဲ့တတိထကအမြဲတမ်းကိုနှလုံးသွင်းစင်ញင်နေရမယ်လောကထဲမှာရှင်괴괴ခြင်းသေ괴괴ခြင်းဆိုတာရှိတယ်မရှိဘူးလားရှိနေတဲ့သဘောတရားတွေမိမနေဖို့တတိပေးတာရှင်괴괴တဲ့သေ괴괴တဲ့ဆိုတာကိုတယောက်တည်းလားလူတိုင်းတယောက်တည်းကြုံလာလားလူတိုင်းကြုံလားခြေသူခင်သူချင်းချင်းအတူတကွနေခြင်းတည်းခြေသူခင်သူချင်းချင်းအတူတကွနေခြင်းတော်လည်းပဲရှင်괴괴တဲ့သေ괴괴တဲ့ရှောင်လို့ကိုမရတဲ့အနေထားဘလို့မှရှောင်လို့မရအဲ့ဒီအိမ်မှာကြည့်လိုက်လို့ရှင်မိဘနှစ်ပါးနေပြီးတော့သားသမီးတွေပေါက်ဖွာလာသားသမီးတွေငယ်စဉ်တုန်းကတော့တအိမ်လုံးပေါ့စူစူပြပြနဲ့သွားလိုက်လာလိုက်ပြောလိုက်ဆိုလိုက်ငိုလိုက်ရီလိုက်နဲ့အဲအိမ်ထဲမှာလူတွေပြည့်နည်းနည်းရွယ်ရောက်လာတဲ့အခါပညာသင်တဲ့သူကသင်စီးပွားရှာတဲ့သူကရှာတသူ့လှုပ်သူ့ကိုင်းတဲ့သူ့အိုးသူ့အိမ်နဲ့သူ့အိမ်တောင်နဲ့ဖြစ်သွားကြတဲ့အခါကျတော့ဒီအိမ်ထဲကနေအသီးသီးတယောက်ပြီးတယောက်တယောက်ပြီးတယောက်ထွက်သွားလိုက်တာနောက်ဆုံးအိမ်မှာဖိုးကြီးဖိုးကြီးမြောက်ပဲမကြောင်လားကျန်းကျန်းမာမာနဲ့ရှိနေသေးရင်ရှင်ကွဲကွဲတယ်ပေါ့ဘာကွဲကျန်းကျန်းမာမာမရှိတော့ဘူးဘဝချားတော့ပြီဆိုလို့ရှိရင်ဘာကွဲတာရှင်ကွဲကွဲတာလေဂျုံရလိမ့်မယ်သေကွဲကွဲတာလေမိမထားနေတယ်နော်ဘုသူတရီပေးကိုယ်ကိုယ်ကိုယ်သတိပေးရလူတိုင်းလူတိုင်းသည်ချစ်သူခင်သူယဉ်နေသူတို့နဲ့ဒုတကွာသာနေခြင်းနေမကွဲမကွာမကွဲမခွာနေခြင်းကြရဲခစ္စကဘုံတော်ရှိသေးတဲ့ဥမကွဲဥလဲပါဖြစ်တော့တိုက်လဲရလားတော့တစ်ခုရှိတယ်သေအတူရလားရ
那都得落下了。现在干嘛管不管你落下了？脾气哪里呢？脾气哪里呢？朋友都脾气哪里呢？啊，这差事呗。脾气的他妈话的个没路没呀，该过啊。脾气呢？脾气呢？所谓的脾气哪里脾气啊？如今哪里要？你那就啥的叛逆的，还没路。我们脾气哪里？没路气哪里？没牙气哪里？那里呗，没救啦。哎，对的，中得的，他把话的个没么差不。伢那天那的，伢那个那龙的新年嘛，第六个对嘛，新乖乖金，第乖乖金是哪的？金的，一干洗的，他那六个人都没有吧？六个人是你的，他把的伢的，喇叭啊喇叭。yada ayada nina batanda dukkhan dukkhan loka nai shi myo bama shi ro loka de ma shi ne de loka dhamma loka de shi ne de tabo tya do thi de loka dhamma loka dhamma loka dhamma so de di shi myo a loka de shi de phoin no paritat de le bama ni ro Loka re ni re, loka re yau ni jare tu re. Loka re si re tabotia ne, loka re yau la re tu re ne. Ma dui jin lo ya la. Ma so jin lo ya la. Loka da ne, ku ne po, yan dui ji no, ku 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 ve sin sa ji. Patuwa loka re yin yau. Loka re yin yau da na kuwa yin yau da.我们要看那个地老干嘛？我们细看那个把细内，老个人底下那个细内的，古话恩心了，老个人恩心了，老个人不能有。这种啊，恩心的多嘞，古话爱的那多嘞。那皮包啊，爱的呀，恩心细的你要来拿的，那你恩心的俺们对进屋。哎，恩心面那俺们几年五十六呀？哎，老个人我婆姨那不里头俺们九年嘛，我们十年嘛，我们最近嘛五十六，没呀。喇叭啊喇叭，他看的呀嘛，必须二三的，必须那些没。他看的呀嘛，秋天那里就那没。他看的呀嘛，前年的那必须那没。他看的呀嘛，前年的秋天那里没。这看的呀，家人的期望看呀没？这看的呀嘛，给也看呀没？这看的呀，钱拿起没？这看的呀嘛，事业起没？提的我的呀，你的爸妈是哪种？老家的妈是哪的？老家的是哪的？提的我的呀，这个没哪路，没呀不，我没哪的，生活过的，得过过的。鬼关键的宝地呀，鬼关键的宝地呀，虽然地老干嘛是你的路，没他的独立的这个人就那些，没看没眼那，所以多家的皮包的不随我追呀那的皮的，哎，路没皮安路，你啥皮啊？独立的，老干的嘛要那皮，所以。好的，老干对嘛，心怀关键，对怀关键，你记得老公他老对嘛？记住了，怀关键的，那么看见没没路，来看也没，没就你没没路，没对见没没路，这本来怀切切看看，都那些嘛的，说明没路，怀关键的，请看要哪人，怀关键没。快快呀没，亲你呢就那也，快快呀没，哎，你老林他老对那的都个，看那演戏来不？你看那呢，他就右边身边没屁，就那着就那，老个那年就那年都没买路，就俺们看那，就俺不没别不，哎你没别，就点新年那老对那的都个，在哪里？那老么对人都讲，
มัตตมัตตาผิดเด้ถ้านี่บ่ไม่ผู้ยันโดเด้သင်တို့သည်အမြဲတမ်းကိုနှလုံးသွင်းဆင်ခြင်မှာဒီလောကထဲမှာနေကြမယ်ဆိုရင်ကျိန့်သည်ဧကံကွဲကွာရတာခွဲခွာရတာရှိလာမှာပဲဒါဟုတ်တစ်ချက်ဆင်ခြင်ပြီးတော့တတိထားတယ်နောက်တစ်ချက်ဘုန်းကြီးတို့ပြိဿရေဘုရားရှင်အရေးတကြီးတတိပေးတာရှိသေးတယ်ဆိုငါသက်မွေးတာသူများမှာဆက်ဆက်နေလေသည်ငါသက်မွေးသာသူများမှာဆက်ဆက်နေလေသည်ယန္တို့သင်တို့သည်အမြဲတမ်းကိုနှလုံးသွင်းစဉ်ခြင်းမှာငါသက်မွေးနေတာသည်သူများနှင့်ဆက်ဆက်နေတယ်ရဲ့လို့နှလုံးသွင်းနေပါဒါယဟန်ဒီပေါ့ยันဆိုတာဘုန်းကြီးတို့ပြိတ္တရေတခါတခါမှနဲ့กินလို့ရဘာအတွက်ဒီလိုတတိပေးရတာလဲဆိုရင်မာနမဖြစ်အောင်ပေါ့ဘာမဖြစ်အောင်ဘုန်းကြီးတို့ယန္တန်ကများတခါတည်းကြလို့ရှိရင်ဘုံကံကြီးမားလာတဲ့အခါလက်လက်ပါတွေပေါများလာတဲ့အခါနာမည်ကျော်ကြားထင်ရှားလာတဲ့အခါများကြလို့ရှိရင်မာနတွေဝင်လာတတ်တယ်ถ้าหลุผิดสิยันผิดสิบ่ปิสงละได้คาออมเย็นละได้คามานะဝင်ละเมย์สุรุษิยงาเยอะตมวยวันจองมุติเดตุมยาเนဆက်ဆက်နေတယ်လို့မြင်လိုက်ပါยันเนี่ยปูပြီးတော့မြင်ဖို့လွယ်ဘုန်းကြီးတို့อ่ะအမြဲတမ်းကိုနှလုံးသွင်းခုခုစွန့်ဖုံးပေးတယ်ပေါ့ဆုံးစားရေဆုံးဖုံးပေးတယ်ဆိုတဲ့အခါမှာဒီဆွမ်းပေရရလူရှင်တွေလူတန်းတာပဲဘုန်းကြီးတို့ဝေယုံနာတဲ့သင်္ကန်းပေရရလူရှင်တွေကလူတန်းကြတာအเจ้าကြီးကံကြီးတွေဘလောက်ပဲခန္ဓာပါတယ်ကြီးကျယ်ပါတယ်ပြောပြောเจ้าတကာเจ้ามาတွေလူမှရတယ်ကိုယ်ပိုင်စီးပွားတို့ကိုယ်ပိုင်လုပ်ငန်းတို့ရှိလားသူများနဲ့ဆက်ဆက်နေလူသူတန်းသူလူရှင်တွေသာမရှိရင်လည်းဒီလိုပြည့်စုံဖို့မဖြစ်နိုင်ဘူးဒီလိုပြည့်ပြည့်စုံစုံမရှိနိုင်ဘူးဒါယဟန်တန်ခါများနှလုံးသွင်းဖို့ပေါ့သူတော်ကောင်းဖြစ်ခြင်းတဲ့သူတွေကလည်းဒီတိုင်းပဲနှလုံးသွင်းရသူတော်ကောင်းတို့မြည်ဒီမှာလူကံနေတဲ့ပုဂ္ဂိုလ်နဲ့တူတယ်သူတော်ကောင်းဆိုတာသူတော်ကောင်းအလုပ်ကိုလုပ်နေရတော့စားဝတ်နေရဥစားမပေးနိုင်စားဖို့ရှာနေရတယ်ဝတ်ဖို့ရှာနေရတယ်နေစရာရှာနေရတယ်ဆိုလို့ရှိရင်သူတော်ကောင်းတရားတွေအချိန်ပြည့်လုပ်နိုင်မှာဘုန်းကြီးတို့ပရိသတ်တွေကစားဝတ်နေရဥစားပေးနေရတော့သူတော်ကောင်းတရားများပြုကျင်တယ်ကျင့်ကျင်တယ်လုပ်ကျင်တယ်ဆိုလို့ရှိရင်မအားလတ်တာတွေအချိန်မရတာတွေမရှိဘူးလားတကယ်သူတော်ကောင်းတရားကျင့်လာတဲ့အခါကျတော့ဘုသူ့မိရအလှရှင်ကိုမိရတယ်အနည်းဆုံးအခုတရားရိပ်တန်သွားမယ်ကမ္မထာညောင်းသွားမယ်တရားကျင့်မယ်ဆိုလို့ရှိရင်ဘလောက်ချမ်းသာတဲ့သူဖြစ်ဖြစ်ဘလောက်ပြည့်စုံတဲ့သူဖြစ်ဖြစ်လူရှင်များလူတန်းနဲ့အစာဟာရလူခံပြီးတော့စားတော့ရတယ်ခဲလူရှင်တွေစားလို့လူတန်းနာတဲ့အကြောင်းတွေမှာနေရတယ်ပေါ့သူတော်ကောင်းမှန်သမျှသည်အလှရှင်နဲ့ကင်းလားကင်းပါဘူးဗျာလူရှင်နဲ့မိကိုဆက်ဆက်နေရအဲဒီခါမှနှလုံးသွေးဆင်ခြင်းနေလိုက်ပါငါသမွေမှုသည်သူများနဲ့ဆက်ဆက်နေတဲ့သူများကိုမိကိုနေရတယ်နေခြင်းသလိုနေဖို့မဟုတ်ကျေးဇူးတရားတိဖို့ဗာတိဖို့သူတော်ကောင်းတရားတွေငါကြည့်နိုင်အောင်ဟာရီသွန်အဟာရကိုလည်းအလူရှင်တွေလူတန်းနေချမ်းချမ်းသာသာငါနေနိုင်အောင်ဆောက်ဦးတွေကိုလည်းလူရှင်တွေကလူတန်းနေခုလုံးကနေနိုင်စားနိုင်ကြည့်နိုင်တာသည်လူသူတန်းသူတွေကြောင့်ကိုကလည်းသူတော်ကောင်းတရားကြည့်တဲ့အခါမှာ
ลูกันปกกูนี่ไม่ผิดตัวอูล่ะกูโกไหนอ่ะแหละหลูရှင်นี่เนี่ยตลอดกลางเตียจิ้นနေတဲ့သူတွေကိုဘုန်းကြီးတို့ပြိတ္တတွေမလူဘူးล่ะไม่รู้ล่ะไอ้หลูบ่อเปญอัลันกูโกไหนก็ลูชินผิดตะโลกูโกไหนอลูกันปกกูสรานผิดตัดตีดิงาตมวยดาตุเมียมาเสร็จสัดနေတယ်လို့ဒီလိုမြင်ရင်သူတော်ကောင်းတရားတွေကြင်ကျင်စိတ်တွေပို့ပြီးတော့ဖြစ်လာလိမ့်မယ်ခဏခဏဘုန်းကြီးကဘုန်းကြီးတာမဆိုယောဂီတွေတတိပေးကဲယောဂီဆိုတာလို့သူတော်ကောင်းတရားကြင်နေတဲ့သူတာမလူနဲ့တူလို့မရဘူးတာမလူလို့နေလို့ရှိရင်ကြီးညိုစရာရှိလားမရပါဘူးခင်ဗျာသူတော်ကောင်းနဲ့တာမလူနဲ့ဘာကွာသွားသူတော်ကောင်းတရားရှိတာမရှိတာကွာသွားတယ်။သာမန်လူဆိုတာတရားမကျင့်တရားလုံးမလုံးသူတော်ကောင်းတရားတွေနှလုံးမသွင်းတော့သာမန်လူဖြစ်သူတော်ကောင်းတရားတွေနိုင်နာကျင့်သုံးသူတော်ကောင်းတရားတွေရှိသွားရင်ဘာဖြစ်သွားသူတော်ကောင်းဖြစ်သွားတယ်။အဲ့ဒီကြားမှာခြားနာနေတာသည်သူတော်ကောင်းတရားခုလူရှင်တွေကကြီးညိုတယ်လေးစားတယ်လှူဒါန်းတယ်ဆိုတာသည်ကိုကြည်ညိုလာလားသူတော်ကောင်းတရားကြည်ညိုလားမှန်ပါဗျာဒီတိုင်းနေလို့လူဒန်းလာလားကြင့်နေလို့လူဒန်းလားအဲ့လိုပဲနှလုံးသွင်းရင်ဟောငါကြင့်မှဖြစ်မယ်ငါကောင်းကောင်းနေမှဖြစ်မယ်လို့စိတ်ထဲမှာသူတော်ကောင်းလောက်ကိုလုံးကျင်စိတ်တွေပို့ပြီးတော့ဖြစ်လာတယ်နေကျင်တယ်လို့မနေရကန့်တန်းနဲ့ချုပ်ချယ်နဲ့စီးနဲ့ကန်းနဲ့မြတ်စွာဘုရားရှင်ချမှတ်ထားတဲ့စီကံနီလာနေနဲ့ကိုက်ညီအောင်လိုက်နာကျင့်သုံးပြီးတော့နေဖို့မလိုဘူးလားငါသမွေတာသူများမှဆက်ဆက်နေတယ်ငါသည်သူများတကားတို့နဲ့ဆက်ဆက်ကဆက်ဆံကမိခိုကနေရတယ်အဲ့လိုမှနှလုံးမသွင်းရင်မာမာနဖြစ်လာလိမ့်မယ်အပြင်လောကမှာလည်းဒီလိုနှလုံးသွင်းလို့ရတာပဲခဲ့အခုအလုံးရှင်ကလူသမားနဲ့กินလို့မရအောင်ခဲ့လူကြီးကလည်းလက်အောက်ငယ်သားတွေနဲ့กินလို့ရပါဘူးခဲ့အိမ်မှာနေတဲ့သူကလည်းကို့ကူညီတဲ့သူတွေနဲ့กินလို့ရပါဘူးခဲ့တယောက်နဲ့တယောက်နဲ့ဆက်ဆက်နေတော့တူးနဲ့တူးနဲ့မိခိုးပြီးတော့နေရတယ်ဆိုတဲ့သဘောတရားဒီသဘောပေါက်သွားရင်ဒီဆက်ဆံရေးမှာဘုန်းကြီးတို့အထင်ငေါ်ကတော်တော်ရော့သွားတယ်။ဟောသူကျေးဇူးရှိတာပဲ။သူတို့ကိုညီလို့ငါတို့ဒီလိုနေလို့ရလား။တစ်ဖက်ကလည်းပဲဟောသူတို့ကျေးဇူးရှိတာပဲသူတို့ငါတို့ကိုကိုညီနေလို့ထောက်ပံ့နေလို့ငါတို့ဒီလိုအဆင်ပြေနေတာ။ဒီလိုလေးမြင်လို့ရှိရင်ဘုန်းကြီးတို့မှတုံးနဲ့တုံးမေတ္တာထားဖို့မခက်တော့မဟုတ်ရင်တယောက်နဲ့တယောက်နဲ့အဆင်မပြေဘူးတွေဖြစ်နေကြ။အာသူနဲ့ငါနဲ့ဘာဆိုင်လဲ။နော်ငါသူ့လုပ်ဆာစားတာမဟုတ်ဘူးငါလုပ်ဆာငါစားနေတာဒီလိုလေးမာမာနတွေဝင်လာတဲ့ခါကျလို့ရှိရင်ဘုန်းကြီးတို့ပြိဋ္ဌာန်မှာမာကျော်ခက်ထန်တဲ့စိတ်တွေကကိုယ်ဒုက္ခပေးတယ်အဲ့ဒီမာနတရားကင်းစေဖို့ကိုဘုရားရှင်ကနှလုံးသွင်းခိုင်းတယ်နော်ငါသည်သူများတကားတို့နဲ့ဆက်ဆံနေတယ်ရဲ့လို့နှလုံးသွင်းပါယန္တို့သင်တို့သည်အမြဲတမ်းကိုနှလုံးသွင်းဆင်ခြင်နေပါရန်တို့သင်တို့သည်စိတ်ဉာဏ်ရာကိုကဲ့ရဝင်သွားတဲ့ချိန်ကမှပြောနိုင်ပါပြီလားရေလို့အာယုပြုနှလုံးသွင်းဆင်ခြင်နေလိုက်ပါဆိုလိုက်စိတ်ဉာဏ်ရာများကဲ့ဝင်သွားငါအားပြောရမည်စိတ်ဉာဏ်ရာများကံဝင်သွားငါအားပြောရမည်စိတ်ငြိမ်ရာမြာကံဝင်သွားငါအားပြောရမည်ဘယ်နေရာမှာပြောရမယ်အမြဲမပြတ်ကိုယ်ကိုယ်ကိုနှလုံးသွင်းကြည်လိုက်ပါဆင်ခြင်ကြည်လိုက်ပါစစ်ဆေးလိုက်ပါငါသည်စိတ်ငြိမ်ရာမှာပျော်နိုင်ပြီလားဘယ်လိုစစ်ကြည့်ရ
စိတ်ဉာဏ်ရမှာပျော်နိုင်ပြီလားလို့စစ်ကြည့်ရမယ်တဲ့စိတ်ဉာဏ်ရမှာနေနိုင်တယ်ဆိုတာဒီသူတော်ကောင်းတရားရှိသူမှနေနိုင်တယ်စိတ်ဉာဏ်ရဆိုတာအာယုံခံစားမှုတွေနဲ့ဝေးတဲ့နေရာပေါ့အတ္တမလန်ဆုညာမှုတဲ့နေလူလည်းပြောရင်ဘာမှမမြင်ရတဲ့နေရာမကြားတဲ့နေရာအဲ့ဒီနေရာမျိုးမှာဘသူတွေပြောတော့ခုသူတော်ကောင်းတရားရှိမရှိသူတော်ကောင်းဟုတ်မဟုတ်ဆိုတာကိုစစ်တမ်းထုတ်ဖို့အတွက်ကိုယ့်ကိုယ်ကိုပြန်ပြီးတော့နားလည်နိုင်ဖို့အတွက်ကိုမြတ်စွာဘုရားကဆင်ញင်နှလုံးသွင်းခိုင်းဆင်ញင်ရများကံဝင်သွားငါအားပြောနိုင်ပါပြီလားပြောနိုင်ပြီလားလို့ကြည့်ဘုန်းကြီးတို့ပြိတ္တရဲ့ဆူညံတဲ့နေရာစိတ်ညင်တဲ့နေရာလူစီကားတဲ့နေရာလူမစီကားတဲ့နေရာပေါ့စိတ်ညင်ရဆိုတာလူစီတဲ့နေရာလားမစီတဲ့နေရာကဲအဲ့လိုဆိုလို့ရှိရင်ပုံနာလဲမယ်လူစီတဲ့နေရာမှာပျော်သလားလူမစီတဲ့နေရာပြောသလားလို့ကြည့်ဘယ်နေရာပြောစီကားတဲ့နေရာပဲပြောတယ်ဆူညံတဲ့နေရာနဲ့တိတ်ဆိတ်တဲ့နေရာဘယ်နေရာပြောဘယ်နေရာပြောဒီတိတ်ဆိတ်တဲ့နေရာပြောတယ်ဆိုတာသူတော်ကောင်းတရားရှိလို့သူတော်ကောင်းတို့သည်တိတ်ဆိတ်ငြိမ်သက်နေတဲ့နေရာဘာအာယုံမှခံစားစရာမရှိတဲ့နေရာမှာနေနိုင်တယ်ဆိုတာဒီဘာနဲ့နေတော့ဘာနဲ့နေကြတိတ်ဆိတ်တဲ့နေရာမှာနေတယ်ဆိုတာဘုန်းကြီးတို့ပြိတ္တဘာနဲ့နေမှခုနှလုံးသွင်းစရာတရားမရှိရင်နေနိုင်မှာလူမစီတဲ့နေရာမှာမနေနိုင်ဘူးဘယ်သူမှမရှိတဲ့နေရာမှာမနေနိုင်ဘူးဆိုတာဒီတရားရှိလို့လားမရှိလို့ဘယ်သူရှိမှဖြစ်မယ်ဘယ်သူမရှိရင်မဖြစ်ဘူးဆိုတာဒီတရားရှိလို့လားမရှိလို့ရှိပါဘူးဗျာဘယ်သူမှမရှိလဲကိုတယောက်တည်းနေနေဆိုတာဘာနဲ့နေဖို့စဉ်းစားကြည့်နော်ကဲအိမ်မှာကိုတယောက်တည်းရှိတယ်အိမ်သူအိမ်သားတွေတရားမှမရှိနေနိုင်လားဘယ်နှစ်ရက်လောက်နေနိုင်ဘယ်နှစ်ရက်လောက်နေနိုင်ခဏတော့နေနိုင်တယ်ဗောဘုန်းကြီးတရားရည်တန်လာတဲ့ယောဂီတွေဘုန်းကြီးကြည့်တယ်ဘုန်းကြီးကျောင်းကညွန့်နဲ့နည်းနည်းလှမ်းတော့တော်တော်လေးတိတ်ကျောင်းထဲမှာဧည့်သည်တွေမရှိတဲ့အချိန်ဗောသွားလာမရှိသလောက်ပဲအဲ့ဒီအခါမျိုးကြားလို့ရှိရင်တချို့ဧည့်သည်တွေကဟာရှင်ပြားကျောင်းကလည်းတိတ်လိုက်တာတော့လူတက်ရှိတဲ့ခါတော့လူစီပဲပေါ့ဘုန်းကြီးရှိတဲ့ခါတော့အဲ့တဲ့တည်းကမိုးလင်းရမိုးကျုပ်သွားလာဝင်ထွက်နေတော့ဟုတ်နေတာပဲတချို့ကဘုန်းကြီးခရီးထွက်တဲ့အချိန်ကြောင်းရောက်သွားတယ်ကျောင်းမှာတန်ဃာတွေရတဲ့သူစာသူကျက်သူ့လို့သူလို့ပေါ့အဲ့ဝေယောစလုပ်တရားလည်းသူ့နေရာမှာသူနေကြတိတ်ဆိတ်ပြီးတော့နေတော့တချို့ကပြင်းလိုက်တာလေပြင်းမှုကောင်းလိုက်တာဘာမှလည်းမရှိဘူးတော့လေနေနိုင်လားတရားနဲ့မနေရင်စိတ်ငြိမ်ရာမှာနေဖို့လွယ်လားမလွယ်ပါဘူးဘုရားမြတ်စွာဘုရားကဘယ်နေရာနှစ်သက်စိတ်ငြိမ်ရာမှာနေပါဘုရားသိအပ်အောင်ကောင်းတယ်တခါတော့ကမြတ်စွာဘုရားတရင်သုံးတဲ့နေရာတခါကမှ ड़ी အုပ်အုပ်ကျက်ကျက်နဲ့ရောက်လာကြတခါတရားမှဘုရားရှင်ကြွလာတယ်ဆိုပြီးတော့သူစီယာတန်းစီယာတွေနဲ့လူမယ်ပေါ့ခုမြော်မယ်ပေါ့ရဝဲရနေရနေပြီးတော့အမြောက်အများရောက်လာကြတဲ့အခါကျောင်းအပြင်ဘက်မှာတင်အတံပလန်ဆူညံမှုတွေရှိနေတော့မြတ်စွာဘုရားအနားရှိတဲ့အရှင်အနန္ဒာကိုမေးအနန္ဒာတဲ့ကျောင်းမုတ်ဦးမှာတငါသေးတွေငါလူသလိုဆူညံနေကြတာဘယ်သူတွေလဲတဲ့နော်မြတ်စွာဘုရားအဲ့လိုရင်းရင်သီးသီးမိတ်ကြတာနေတယ်နော်မနှစ်သက်တဲ့အမူအရာ
မရှိစေခြင်းမဖြစ်စေခြင်းတဲ့အနေထားမို့လို့ပြင်းပြင်းထန်ထန်ကြမ်းကြမ်းတန်တန်ဆုံးမလိုက်တာလို့ဘုရားအဲ့လိုမြင်တယ်တငါသေးသေးငါလူနေသလိုဆုညံ့နေတာဘယ်သူတွေလဲလို့မေးလိုက်ကေဝတ္တာမင်းကြီးမစ္ဆဝီလောပေးတယ်ကတငါရွာမှာငါရောက်လာပြီဆိုလို့ရှိရင်သူ့ပေးပါငါပေးပါသူ့ရောက်မှငါရောက်မှနဲ့အလူရက်ဆုညံ့ပွက်ပြီးတော့မဝယ်ဘူးလားတိတ်နေလားဆုနေလားမဖြစ်ပါဘူးဗျာဆုနေတယ်ဘုရားရှင်နှစ်သက်လားမဖြစ်ပါဘူးဗျာရှင်နာသီးတယ်မြတ်စွာဘုရားတဲ့ဘုရားရှင်ကြည်ညွန်လုံးလို့ဖူးမြော်ခြင်းလုံးလို့လူတိုင်းခြင်းလုံးလို့လာကြတာပါဆိုတော့ဘုရားရှင်ကလက်မခံပြန်ခိုင်းလိုက်ဆိုပြီးတော့နော်ဘုရားရှင်ကိုတော်မြတ်ကြီးကလက်မခံသဘောကမြတ်စွာဘုရားသည်တိတ်ဆိတ်ငြိမ်သက်မှုကိုနှစ်သက်တယ်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုယ်တိုင်လည်းပဲဘယ်နေရာမျိုးမှာနေခြင်းလို့ဆိုတိတ်ဆိတ်ငြိမ်သက်အေးချမ်းတဲ့နေရာမှာပဲသတင်းသုံးသူတော်ကောင်းတို့သည်လည်းပဲတိတ်ဆိတ်ငြိမ်သက်အေးချမ်းမှုကိုလိုလားတောင်းတယ်အဲဒါကုမတရားရှိမရှိဆိုတာကိုအဲ့ဒါလေးနဲ့တိုင်ကြည့်ငါသည်စိတ်ငြိမ်ရာအရာမှာတဝူးတည်းတယောက်တည်းနေနိုင်ပြီလားတကယ်တမ်းငါသိတဲ့စိတ်ဉာဏ်ရာရမတရားနဲ့ပြောနိုင်ပြီလားရေလို့ကိုကိုကိုစစ်စစ်ပါဘုန်းတော်ပရိသတ်ရေနေနိုင်လားမလို့သူတော်ကောင်းတွေတော်များတာเนาะနေနိုင်တဲ့သူတွေသူတော်ကောင်းပေါ့မနေနိုင်တဲ့သူတွေကသူတော်ကောင်းဖြစ်ဖို့ကြိုးစားရအောင်မေဘုန်းကြီးတွေ့တဲ့ဒါကကမတရားတော့ကြိုးစားမဲ့သူတွေများတယ်နော်။ဟာတရားထုတ်မယ်ရောက်လာကြ။ဒါကတည်းကကြလို့ရှိရင်ယောဂီတွေများလွန်းလို့တော့မှတားอยู่ရတယ်။ဟာလာလိုက်ကြတာကြင့်မယ်အထုတ်မယ်ဆိုတော့ဟာယောဂီတွေအားရစရာကောင်းလိုက်တာ။ဒီယောဂီတွေတော့နေဆုံးသောတပန်တွေဖြစ်ကုန်တော့မှာပဲ။တက္ကတကအနာဂတ်တွေတော့ဖြစ်ကုန်တော့မှာပဲလို့ဘုရားထင်တယ်။ခုနှစ်ရက်ရှင်းရပေါ့များသောအားဖြင့်ဘုန်းကြီးเจ้าမှာတလခုနှစ်ရက်ဖွင့်လာတိုင်းပေါ့ဒီခုနှစ်ရက်ပြည့်တဲ့အခါတပြည့်တော်မှာတော့မပြန်တော့ပါဘူးတပြည့်တော်တော့မပြန်တော့ပါဘူးဆိုပြီးတော့ကြံခဲ့မဲ့တခါများရှိသလားလို့ကြည့်ရှိလားမပျော်လို့လားမပျော်လို့ပျော်တော့ပျော်တယ်ဆိုမင်းဒီညမျိုးမှာနေကျင်တာဖျားအဲ့လိုနေကျင်တာဆိုပြီးတော့တခါလေရက်တာပြည့်ပြီဆိုလို့ရှိရင်လေမိုးတော်မှမလင်းသေးဘူးထုတ်ပိုးတွေနဲ့ပြင်ပြီးတော့ပြန်ဖို့တန်းစီနေကြပျော်လို့လားမပျော်လို့ဒီပျော်တယ်လို့ပြောကြတာပဲနေနိုင်လားမနေနိုင်သေးဘူးဘာမှရှိသေးသူတော်ကောင်းတရားတကယ်ရှိတဲ့သူကတကယ်နေနိုင်တယ်သက်တွေ့တခါတလေဘုန်းကြီးမရှိတဲ့တရားသိကျင့်နေပါလေတရားသိလို့ခြင်းတဲ့သူတွေကိုမေးကြည့်ကဲယောဂီတို့လို့အခုနေခါလို့တခါလေနိဗ္ဗာန်ရောက်မယ်ဆိုလို့ရှိရင်သွားမလားလို့ပြီးတော့အသာဒိတ်เนาะခုဒီပြိဿလည်းမေးကြည့်မယ်ခုသူတော်ကောင်းတရားတွေကျင့်ကြနိဗ္ဗာန်လိုလားတောင်းတာကြတော့ခုနေတခါလေနိဗ္ဗာန်ရောက်မယ်ဆိုရင်သွားမလားအိမ်ပြန်ပြီးတော့ဖုံးဆက်မဲ့သူတွေပါသေးလားမအောင်မဲ့သူတွေပါသေးလားတော်လာပြီလားမပြန်တော့ဘူးထင်တယ်နော်တရားပွဲပြီးဘုန်းကြီးကြည့်မယ်ဘယ်နှယောက်များကြံခဲ့မလဲလို့ဟုတ်လားအိမ်မသွားမဲ့သူတွေကြံနေရခဲ့ပို့မယ်ရောက်အောင်ဆိုလို့ရှိရင်ကြံခဲ့မလားကြံခဲ့ရမှာအဲ့ဒီစိတ်ထားမျိုးနဲ့တကယ်သာလွတ်လွတ်ကျွတ်ကျွတ်ကျင့်နိုင်ပြီးနေနိုင်ပြီဆိုလို့ရှိရင်သူတော်ကောင်းတရားကရောက်လာတော့မှာကိုယ်မှကသူတော်ကောင်းတရားနဲ့ကိုက်ညီတဲ့ကာယကံဝစီကံမနောကံအနေထားမျိုးမရှိသေးဘူးဆိုလို့ရှိရင်သူတော်ကောင်းတရားကိုယ်စီမှာနေပါ။နေပါဘူး။နေလက္ခဏာပေါ့။တရားလိုချင်တယ်တရားလိုချင်တယ်သူတော်ကောင်းဖြစ်ချင်တယ်ဖြစ်ချင်တယ်ဆိုပေမဲ့လို့သူတော်ကောင်းတရားနဲ့ကိုက်ညီတဲ့အပြုမူပြောဆိုအကျင့်ကြံမျိုးကိုယ်မှမရှိသေးဘူးဆိုရင်သူတော်ကောင်းတရားကိုယ်စီကထွက်သွားမှာ။အဲ့တော့ငါသည်စိတ်ဉာဏ်ရမှနေနိုင်ပြီလားလို့ကိုကိုကိုစစ်စစ်ပါ။ရန်တို့တင်တို့သည်စိတ်ဉာဏ်ရမှပ
ยนนายยามเหลอเมียดังกูนั่งลงตัวสิญญ์ในไล่บาสิญญ์ยามาบาลูนี่ยามเอเตียนเนนีนายยามเอปานเนียนัดเจี๊ยพยายามสวดรีบีเรสุไลกันโจตีกาญาณเสงกางาหาเนียมีกันโจติกาญาณเสงกางาหาเนียมีกันโจติกาญาณเสงกางาหาเนียมีงาสิกันโจโกติมีเนญาณสิตุผิยะเมปาติยะเมกัญจุโกติมิเนญาณเนาะกัญจุติมิญาณเนရှင်ยะเมถ้าพุทธภาษาဝင်นี่มาနေဆုံးရှင်းရမယ်ညာကိုပြောလိုက်တာဘုန်းကြီးတို့ဗုဒ္ဓภาษาဝင်တယောက်တည်းအနေဆုံးအရေးချင်းသည်ကံနဲ့ကัญจุโกติมิเนญาณရှိကိုရှိရမယ်ဘာနဲ့ပါကျူအနည်းဆုံးတော့အဲ့လောက်စင်တန်းမှအဲ့လောက်ဉာဏ်မှမရှိရင်ဗုဒ္ဓဘာသာဝင်အစ်စ်မဖြစ်သေးဘူးစင်မှန်တဲ့ဗုဒ္ဓဘာသာဝင်တကယ်ဗုဒ္ဓဘာသာဝင်တယောက်တည်းတဲ့ကံနဲ့ကံကျူလက်ခံယုံကြည်တဲ့ဉာဏ်ကံကျူသိမြင်ဉာဏ်နဲ့ရှင်နေသူဖြစ်ဖို့လိုအပ်ပါတယ်ကံဆိုလို့ရှိရင်ကုသိုလ်ကံအကုသိုလ်ကံလောက်တော့တည်ပြီးသားပေါ့ကုသိုလ်ကံတွေဘာကျိုးပြီးအကုသိုလ်ကံကဘာကျိုးပြီးကုသိုလ်ကံတွေကောင်းကျိုးချမ်းသာကိုပေးတယ်အကုသိုလ်ကံမကောင်းကျိုးကိုပေးတယ်အဲ့တော့ကံသုံးပါးစင်ကြယ်သူဖြစ်ဖို့ကောင်းတဲ့ကံတွေရှိနေဖို့ကာယကံလည်းကောင်းဖို့လိုတယ်ဝစီကံလည်းကောင်းဖို့လိုတယ်မနောကံလည်းကောင်းဖို့လိုတယ်ကို့မှာတကယ်ကောင်းပြီလားဆိုတာကိုပြန်ကြည့်စစ်ဆေးတယ်ပြန်ဆင်ခြင်းတဲ့သတိပေးတယ်တခါတည်းမှာကိုယ်ဒီကာယကံမကောင်းတာတွေကိုပြုခြင်းတယ်ပြုမိတယ်ပြုဖို့စိတ်ကူးတယ်ပြန်သတိပေးကံကမကောင်းဘူးဆိုလို့ရှိရင်ငါရမဲ့အကျိုးရလကမကောင်းကျိုးရမယ်တခါတည်းမှာကိုယ်ဝစီကံတွေကမကောင်းတဲ့ဘက်ကိုသွားခြင်းသွားလိုက်မယ်အဲ့ဒီခါမှာအမြန်ဆုံးပြန်ထိမ့်သိမ့်မှာကိုယ်ရဲ့မနောကံစိတ်နေစိတ်ထားတဲ့မကံတွေဖြစ်လာရင်မကောင်းတဲ့တွေးကြံတွေဝင်လာရင်လည်းကိုယ်ဆင်ញင်စစ်ဆေးသတိပေးပါအဲ့လိုသိနေတဲ့ညာမျိုးရှိရမယ်ဘာလို့ဖို့လဲဆိုလို့ရှိရင်ကိုထိမ့်ဖို့ပေါ့ဘသူထိမ့်ရသူများထိမ့်ရတာနဲ့ကိုထိမ့်ရတာဘယ်အခက်ကိုကာယကံကိုပြုတ်နေတဲ့အလုပ်လူတွေကကိုလုပ်တဲ့အလုပ်ဆိုလို့ရှိရင်ကောင်းတယ်ပဲထင်ကြကိုပြောတာကတော့အကောင်းပဲမြင်ကြကိုတွေးနေကြနေတာတွေအဟုတ်ပဲလို့မှတ်ယူနေတယ်ဒါပေမဲ့တရားဒေသနာနဲ့တိုက်ကြည့်ကြိုက်ကြည့်လိုက်ပေါ့အဲ့လိုတိုက်ကြည့်လိုက်တဲ့အခါကျတော့တရားနဲ့စစ်ဆေးကြည့်လိုက်တဲ့အခါမှာလွဲချော်နေရင်မှန်တယ်ပြောမလားမှားတယ်ပြောဘာနဲ့စစ်ရတရားနဲ့စစ်ရမှာဟိုတရားနာတာဒီအဲ့လိုစစ်ဆေးတတ်ဖို့ဘုန်းကြီးတို့ကလေ့လာနေတာသင်ယူနေတာနော်စစ်စစ်တမယ်ကိုယ်ကာယကံကောင်းမကောင်းဆိုတာကိုယ်တိုင်းစစ်နိုင်ရမယ်ကိုယ်ဝစီကံကောင်းမကောင်းဆိုတာကိုယ်တိုင်းစစ်ဆေးနိုင်ရမယ်ကိုယ်မနောကံတွေကောင်းမကောင်းဆိုတာကိုယ်တိုင်းတတိထာကဆင်ញင်နိုင်ရမယ်ဒီအတွက်ကိုယ်တွေးကြံနေတွေးခေါ်တွေကိုယ်လုံးရတဲ့ကိုယ်ပြုမှုတွေမှန်ကိုသိနိုင်ဖို့ကိုတဲ့တရားဓမ္မတွေလိလာနေရတယ်မလိလာပဲသိပါမလိလာပဲမသိဘူးเนาะတခါတလေကျရင်ကိုလောက်တာအကောင်းထင်တယ်တရားနဲ့စစ်လိုက်တော့မှ
ကိုလုံးနေတာမဟုတ်သေးဘူးကိုပြောနေတာအမှန်ပဲလို့ထင်တယ်တရားနဲ့တိုက်ကြည့်လိုက်တဲ့အခါမှာမမှန်သေးဘူးကိုတွေးခေါ်နေတာကိုအဟုတ်လို့သာမှတ်ထင်နေတယ်တရားနဲ့စစ်ဆေးကြည့်လိုက်ပြန်တဲ့အခါမှာမကိုက်ညီဘူးဆိုရင်ဒီတိုင်းသာမှလားပြင်ရမှာဘုသူ့ပြင်ရမှာတရားပြင်ရမှာလားကိုယ်ကိုပြင်ရတရားစံချိန်စံညွှန်းမယ်လို့သဘောထားကိုကတရားနဲ့ညီအောင်နေရမှာတော့တရားလိုက်ပြင်လို့ရလားတရားပြင်စရာလိုလားဘုရားဘုန်းကြီးတို့မြတ်စွာဘုရားခေါ်တဲ့တရားဒီနေ့ဒီကိုပြင်စရာကိုမလိုသေးဘူးပူတယ်လို့လျှော့စရာလည်းမရှိဘူးလိုတယ်လို့ဖြည့်စရာလည်းဘယ်သူကပြင်ရမှာကိုကပြင်ရမှာပူနေရင်လျှော့ပေါ့လိုနေရင်ဖြည့်ပေါ့ကံကြိုသိမြင်ရမယ်တဲ့အနေဆုံးကုသိုလ်ကံအကုသိုလ်ကံဆိုတာကိုသိရမယ်ကုသိုလ်ကံသည်ကောင်းကျိုးပေးတယ်အကုသိုလ်ကံသည်မကောင်းကျိုးပေးတယ်လို့ကိုသိရမယ်ကုသိုလ်လို့ပြောလိုက်လို့ရှိရင်ဘုန်းကြီးတို့ကသိတလို့လို့နဲ့တချို့ကတကယ်မသိသုံးတာသုံးသုံးနေတယ်ကုသိုလ်လို့သုံးနေပေမဲ့လို့ပါဠိဘာသာစနစ်တကျမသိယူထားတဲ့သူကဒီစကားလုံးကိုချီချင်းမြင့်မြင့်သိဖို့မလွယ်ဘူး။ဘာဖြစ်လို့လဲဆိုတော့ကုသိုလ်ဆိုတာဒီမူရင်းကပါဠိစကားကုသလကနေစဉ်သက်လာ။မြန်မာကုန်ပြုတ်ပြီးတော့မွေးစားလိုက်တာ။မြန်မာစကားလိုကိုသုံးနေ။မြန်မာစကားမဟုတ်။ကုသလဆိုတာအပြစ်ကင်းတာ။ကုသိုလ်ဆိုတာဘာ။အပြစ်ကင်းခြင်းကောင်းကျိုးပေးခြင်းသဘောကိုကုသိုလ်ခေါ်တယ်လို့အဲ့ဒီလိုကိုနားလည်ရကုသလအနာဝိဇ္ဇဒုက္ခဝိပါကလက္ခဏာကုသလကုသိုလ်ဆိုတဲ့သဘောတရားသည်အနာဝိဇ္ဇဒုက္ခဝိပါကလက္ခဏာအပြစ်ကင်းခြင်းကောင်းသောကျိုးကိုပေးခြင်းသဘောလက္ခဏာရှိပါ၏အကုသလသဝိဇ္ဇဒုက္ခဝိပါကလက္ခဏာအကုသလအကုသိုလ်ဆိုတဲ့သဘောတရားသည်သဝိဇ္ဇဒုက္ခဝိပါကလက္ခဏာအပြစ်ရှိခြင်းမကောင်းသောကျိုးကိုပြုခြင်းသဘောလက္ခဏာရှိပါ၏စမ်းကျင်ဘက်နှစ်ခုကုသိုလ်ကအပြစ်ကင်းတယ်အကုသိုလ်ကပြစ်ရှိတယ်ကုသိုလ်ကကောင်းကျိုးပေးတယ်အကုသိုလ်ကမကောင်းကျိုးပေးတယ်အပြစ်ကင်းတာကိုကုသိုလ်လို့မှတ်ပေါ့အပြစ်ကင်းတာပါကုသိုလ်ပါပါအပြစ်ကင်းတယ်ဆိုတာဘယ်နိုင်ငံရဲ့ဥပဒေနဲ့ဖြစ်ဖြစ်ဘယ်ပုံမှန်နဲ့ဖြစ်ဖြစ်ဘလို့ရာဇသက်ကြီးရာဇသက်ငယ်တွေနဲ့ဖြစ်ဖြစ်ဒလိထုံးစံတွေနဲ့ပဲဖြစ်ဖြစ်ကြီးလိုက်လို့အပြစ်မရှိဘူးမညီဘူးဆိုလို့ရှိရင်ဘာတော့ကုသိုလ်ပဲလူတန်းချင်းသည်လည်းကုသိုလ်ပါကိုချင်းတရားထိန်သိမ်းခြင်းသည်လည်းကုသိုလ်ပါတရားနာခြင်းတရားကျင့်ခြင်းသည်လည်းဝေယဝဆပြုခြင်းသည်လည်းကောင်းတဲ့အလုပ်တွေလုပ်တဲ့ကိုယ်အတွက်လည်းကောင်းအများအတွက်လည်းကောင်းတဲ့လုပ်ငန်းတွေကိုလုပ်ကိုင်နေရင်ကုသိုလ်ဖြစ်နေတယ်အခုလမ်းမသွားလို့အမိုက်တွေးလို့အမိုက်ပုံနဲ့ကောက်ထည့်လိုက်ရင်လည်းကုသိုလ်မရဘူးလားအညစ်အကြေးတွေတွေ့လို့ရှင်းလင်းသုံးသင်နိုင်တယ်ကုသိုလ်မရဘူးလားကိုယ်အတွက်လည်းကောင်းတယ်အများအတွက်လည်းကောင်းတယ်ကိုယ်အတွက်လည်းအကျိုးမရုပ်ဘူးအများအတွက်လည်းအကျိုးမရုပ်တာကိုဘာခေါ်လုံးကိုယ်အတွက်လည်းအကျိုးရုပ်နိုင်မယ်အများအတွက်လည်းအကျိုးရုပ်မယ်ဆိုရင်ဘာခေါ်လုံးကိုယ်အတွက်လည်းမကောင်းအများအတွက်လည်းမကောင်းတာသည်အကုသိုလ်ကိုယ်ကိုလည်းကောင်းကျိုးပေးတယ်အများကိုလည်းကောင်းကျိုးပေးတယ်ကောင်းကျိုးကိုဖြစ်စေတယ်ဆိုရင်ကုသိုလ်ပါကိုယ်ကိုလည်းဒုက္ခပေးမယ်အများကိုလည်းဒုက္ခပေးမယ်သူလည်းဒုက္ခရောက်ကိုယ်လည်းဒုက္ခရောက်သူလည်းမချမ်းသာကိုယ်လည်းမချမ်းသာဆင်းရဲမှန်သမျှကိုဖြစ်စေတာသည်အကုသိုလ်ပါအဲ့ဒီလိုကိုနားလည်နေသူဖြစ်ရလားလို့အမြဲတမ်းကိုရန်တို့သင်တို့သည်နှလုံးသွင်းဆင်ញင်နေလိုက်ပါယဟန်တွေကိုဆုံးမတယ်ဆိုရင်လည်းဘုန်းကြီးတို့တရားဓမ္မတွေလည်းမဆိုင်ဘူးလားမဆိုင်ပါဘူးဗျာ
တက္ကတကမတွေအတွက်လည်းနှလုံးသွင်းဖို့မလိုဘူးလားတက္ကတရားနှလုံးသွင်းရမှာလားအမြဲတမ်းဆိုဗိညာဆိုတဲ့စကလုံးကနေရောညာရောနေရှိသမျှအချိန်ရှိသမျှချိန်တိုင်းချိန်တိုင်းမှာကိုနှလုံးသွင်းဆင်ခြင်နိုင်လေကောင်းလေပါပဲနှလုံးသွင်းဆင်ခြင်နိုင်ရင်ကောင်းလေဒီချက်လေးတွေဘုရားရှင်ကဂယုတဆိုင်နဲ့ကိုသင်ပေးတယ်နောက်တစ်ချက်ဆိုကြည့်လိုက်ပညာရှိများငါကိုကဆွဆွဲกินရမည်ปัญญาရှိမြာငါကိုကဆွဆွဲกินရမည်ปัญญาရှိမြာငါကိုကဆွဆွဲกินရမည်ယန္တုသင်တို့သည်နှလုံးသွင်းစဉ်ခြင်းမှာတတိထားနေပါปัญญาရှိသူတော်ကောင်းတို့သည်တဲ့ငါကိုဆွဆွဲခြင်းအပြစ်တင်ခြင်းတွေကင်းရမယ်လို့ကိုနှလုံးသွင်းမှာဘုသူတွေကအပြစ်တင်ပညာရှိသေးသူတော်ကောင်းတွေပေါ့ပညာရှိသူတော်ကောင်းတွေကဆွဆွဲမယ်ကဲ့ရဲ့မယ်အပြစ်တင်မယ်ဆိုလို့ရှိရင်ကောင်းတဲ့သူကိုအပြစ်တင်မှာလားမကောင်းတဲ့သူအပြစ်တင်မကောင်းတဲ့သူအပြစ်တင်မှာပဲအပြစ်တင်သင်လို့ကိုပြစ်တင်တဲ့ကဲ့ရဲ့သင်လို့ကိုကဲ့ရဲ့တယ်အပညာရှိသူတော်ကောင်းတွေကကဲ့ရဲ့ခံရပြီးဆွဆွဲခံရပြီးပြစ်တင်ခံရပြီးဆိုလို့ရှိရင်ကိုယ့်ကိုယ်ကိုသတိထားတော့ကိုယ်သိကောင်းတဲ့သူလားမကောင်းတဲ့သူကိုယ်ထင်ကတော့ကိုယ်ကကောင်းနေလို့တွက်နေမှာပဲလူတိုင်းကတော့ကိုယ့်ကိုယ်ကိုဘာထင်တော့ကိုယ်ကကောင်းတဲ့ခြင်းပဲမဲ့လို့ဘုသူတွေကကဲ့ရဲ့ဉာဏ်ရှိများကကဲ့ရဲ့နေပြီသူတော်ကောင်းတွေကဆွဆွဲပြစ်တင်နေပြီဆိုရင်လည်းကိုယ်သည်မှားရွေးနေပြီလို့မြင်ရမယ်မှားနေပြီလို့သဘောပေါက်ပေါ့မှားနေတယ်ဆိုဒီတိုင်းထားမလားပြင်ရပြင်ရရှိသည်ဆွဆွဲကဲ့ရဲ့ပြစ်တင်နေဆိုတာကောင်းစေခြင်းလို့ပြုတ်ပြင်းစေခြင်းလို့ပါအငတ်ကဲ့ရလားဆွဆွဲရလားပြစ်တင်ရလားဆိုပြီးတော့ငတ်ဆိုမကောင်းပဲပြောနေတာပဲငတ်ဆိုမကောင်းပဲမြင်နေတာပဲဆိုပြီးတော့ခွန်ကြီးတို့ပြိဋ္ဌာန်စိတ်ဆိုးရမှာလားဝမ်းသာဘယ်သူတွေကကဲ့ရပညာရှိတွေကကဲ့ရလားပြီးပြစ်တင်လားပြီးဆိုရင်လည်းကိုယ့်အပြစ်ကိုကိုယ်မြင်အောင်ရှာပါရှာအခက်ဆုံးကကိုယ့်အပြစ်ကိုကိုရှာဖို့ခက်တယ်နော်ဘာလွယ်တော့သူများပြစ်ရှာတာကသူများမကောင်းမြင်ဖို့ကခက်လားလွယ်လားကိုမကောင်းမြင်ဖို့ကအဲ့ဒီတည်းကဘုန်းကြီးတို့မှစိတ်ကောင်းရှိမရှိဆိုတာပေါ်နေစိတ်ကောင်းရှိတဲ့သူတော်ကောင်းသည်သူများကိုအကောင်းမြင်သူတော်ကောင်းเนี่ยကောင်းနေတဲ့သူကိုဘယ်လိုမြင်တော့ကောင်းမဲမြင်သူတော်ကောင်းမဟုတ်တဲ့သူကကောင်းနေပြီမဲ့လို့မကောင်းမြင်အဲ့ဒါကြွားသွားတာကဲအမြင်ကြီးကကြွားတယ်သူတော်ကောင်းเนี่ยကောင်းတဲ့ဘက်ကြည့်ခုနကမြတ်စွာဘုရားရှင်ကိုယ်တိုင်ကရင်းရင်သီးသီးစကလုံးနဲ့သုံးစူးစူးညံ့ညံ့နဲ့လူမဲ့တမ်းမဲ့သူတွေလာတာဖူးကျင်လို့လာတဲ့သူတွေကိုတော့မြတ်စွာဘုရားကငါလူနေကြသလိုပဲတငါရွာငါလူနေကြသလိုဆူညံနေတာပဲလို့ပြောလိုက်တာသည်ကောင်းစီခြင်းလို့သူတော်ကောင်းနေနေတဲ့နေရာလာတဲ့သူသည်သူတော်ကောင်းတရားသည်ကျင့်ဖို့သူတော်ကောင်းနေရဲ့အပြုမှုကိုအတူယူနိုင်တာဖို့သူတော်ကောင်းတရားတွေကိုလေးလံစီးပူဖို့လာတာမျိုးဘုရားရှင်ကဖြစ်စီခြင်းအဲ့ဒါသတိထားမယ်ပေါ့ကိုကသူတော်ကောင်းစီသွားလဲဆိုတာဘာယူဖို့သူတော်ကောင်းတရားယူဖို့ကောင်းတဲ့ဆုံးနဲ့ပေါင်းသင်းနေတယ်ဆိုတာဒီကောင်းတဲ့ပြုမှုတွေကိုရယူဖို့ပါကိုကပြုမှုကမကောင်းရင်ဒီတိုင်းထားမှလားပြင်ရ
ငါကိုသူတော်ကောင်းများကကဲ့ရဲ့နေပြီးဆွဆွဲနေပြီးပြစ်တင်နေပြီးဆိုရင်ကိုယ့်ကိုယ်ကိုအမြန်ဆုံးပြင်လိုက်ပါလူတွေမှာအမှားမကင်းအမှားမကင်းရတဲ့အကြောင်းကဘုန်းကြီးတို့မှာလောဘရှိတယ်ဒေါသရှိတယ်မောဟရှိတယ်မှားတဲ့အကြောင်းရင်ဒီသုံးချက်ပဲเนาะဘာကြောင့်မှားကြလောဘကြောင့်မှားတယ်ဒေါသကြောင့်โมหะจอกโลกะရှိသည်များအမှန်မှန်သည်များသည်အဲ့ဒီသုံးမျိုးကကိုမလွတ်လောဘလွှမ်းထားရင်လည်းပဲမှားတတ်ပါတယ်ဒေါသလွှမ်းရင်လည်းမှားတယ်โมหะလွှမ်းရင်လည်းမှားတယ်ဆိုလောဘလွှမ်းထားလူအမြာရွေမှားဒီမှာဓမ္မတာဆိုကြည့်ဘာကြောင့်မှားတော့လောဘကြောင့်မှားတယ်မပြုတ်တင်တာကိုပြုတ်တယ်မပြောတင်တာကိုပြောတယ်မကြံတင်တာကိုကြံစီတယ်ဘာကြောင့်မှားတော့ဒေါသလွှမ်းလိုက်ရင်လည်းပဲဒေါသလွှမ်းမှုခံရတဲ့သူတွေသည်မှားကြမြန်တယ်ဒေါသအလျောက်ပြုတ်တယ်ပြောတယ်ကြံတယ်ဆိုရင်မှားဖို့များပြီတော့ဒေါသစိတ်မထိန်နိုင်လို့မှားသွားကြကာယကံလည်းမှားဝစီကံလည်းမှားမနောကံလည်းမှားတယ်မောဟလွှမ်းလာပြီဆိုရင်လည်းပဲမောဟလွှမ်းမှုခံရတဲ့သူတွေမှာအမှားရွေးနေဖြစ်ကြပြန်နေအမှားကင်းကျင်လို့ရှိရင်တလောကလုံးမှန်တဲ့သူတွေကောင်းတဲ့သူတွေပဲဖြစ်ကျင်နေဆိုရင်ဒီသုံးမျိုးပြင်လိုက်ပါဘုန်းကြီးတို့လူမှန်ဖြစ်ကျင်လူကောင်းဖြစ်ကျင်လူတော်ဖြစ်ခြင်းကိုမှမှတ်တတ်တဲ့တရားသုံးမျိုးကိုတတိထားပါတယ်လို့လောဘဒေါသမှန်ကန်နေတဲ့သူတယောက်ကမှားရင်လောဘကြောင့်ဒေါသကြောင့်မောဟကြောင့်အဲ့ဒီအကြောင်းသုံးခုကလွဲပြီးတော့တခြားအကြောင်းတွေကြောင့်မှားเสียမရှိဘူးတော့အချင်းချုပ်ကြည့်လိုက်ရင်ဒီအကြောင်းသုံးချက်ကြောင့်ပဲလွဲကြတယ်မှားကြတယ်လောဘတွေကြီးလို့မပြန်ပြီဒေါသလျောက်မပြန်ပြီပညာဉာဏ်တွေနဲ့မောဟတွေကဖြည့်စည်းလို့မပြန်ပြီလို့ဖြစ်ကြဒီမှာတွေကြောင့်မှနေတဲ့ခါမှာသူတော်ကောင်းတွေကထောက်ပြလာရင်ပညာရှိသူတော်ကောင်းတွေကကဲ့ရဲ့ဆွဆွဲပြစ်တင်လာရင်လည်းကိုယ့်ကိုယ်ကိုအမှန်မြင်အောင်ပြင်ရမယ်ညာတို့သင်တို့သည်အမြဲတမ်းကိုနှလုံးသွင်းစဉ်ခြင်းမှာပညာရှိများငါကိုကဆွဆွဲကျင်းရမည်လို့နှလုံးသွင်းမှာညာတို့တဲ့ကိုယ်ကိုယ်ကိုသီလအဖြစ်ဆွဆွဲခြင်းများကျင်းပါရလားလို့လည်းပဲနှလုံးသွင်းစဉ်ခြင်းနေလိုက်ပါဒါကိုယ်ကိုယ်ကိုဆွဆွဲတာဘယ်သူကဆွဆွဲနော်ကိုကိုကိုဆွဆွဲခြင်းကတစ်မျိုးသူများကဆွဆွဲတာကတစ်မျိုးရှိတယ်ဘယ်ဟာပို့တော့တေးကြတော့သူများဆွဆွဲတာတေးကြလားကိုကိုကိုဆွဆွဲတာတေးကြလားကဲကိုအကြောင်းကိုသူများနဲ့ကိုနဲ့ဘယ်သူကပို့သိကိုအကြောင်းကိုသိတယ်ကိုကောင်းရင်လည်းကိုကိုကိုသိတယ်ကိုမကောင်းရင်လည်းကိုကိုကိုသိတယ်ဟန်ဆောင်ကောင်းဆုံးတတ္တဝါကလူပဲတဲ့လူစရာဟန်ဆောင်ကောင်းဆုံးတတ္တဝါတဲ့လူနဲ့တိရစ္ဆာန်ကအဲ့ညာကွာသွားတယ်တခါမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးတရားဟောနေတဲ့အချိန်ပေတိဆိုတဲ့မြင်းဆရာကြီးရောက်လာမြင်းတွေကိုတင်ကြပြီးဆုံးမပြီးရင်ကျအောင်သွန်သင်ပြီးတဲ့မြင်းဆရာကြီးကမြတ်စွာဘုရားရှင်တရားဟောနေတာကိုကြည်ပြီးတော့သူ့စိတ်ထဲမှာကြည်ညိုလို့ကိုမဆုံးဘုရားရှင်ရဲ့တပည့်တော်ကတည်းကငြိမ်သက်ပြီးတော့တရားနာကြတယ်
မြတ်စွာဘုရားဆုံးမတဲ့အတိုင်းပြီးပြီးပြန်ပြန်လိုက်နာပြီးတော့ကျင့်သုံးနေကြတာကိုမြင်တော့အံ့ဩလို့မဆုံးပြီးတဲ့အခါကျတော့ပိသိယဘုရားရှင်ကိုချီးမွမ်းမြတ်စွာဘုရားတဲ့တပည့်တော်သည်မြင်းတွေကိုသင်ကြားပို့ချပေးနေတဲ့မြင်းဆရာပါမြတ်စွာဘုရားမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကလူသားများကိုတွင်တင်ဆုံးမပေးနေတဲ့ဆရာပါမြတ်စွာဘုရားပိသိကမြင်းဆရာမြတ်စွာဘုရားရှင်ကလူနတ်ဗြဟ္မာတတ္တဝါတို့ရဲ့ဆရာဆရာတော့ဆရာကြီးတူတူပဲပိသိကတရိစ္ဆာန်တွေကိုသင်ပေးအခုမြတ်စွာဘုရားကဘုန်းကြီးတို့ကိုယ်မျက်စိနဲ့မြင်နေရတာကိုပြောကြသို့ဆိုလူတွေကိုသင်ပေးတယ်ပေါ့တတိဆန်ကိုသင်ပေးရတာနဲ့လူကိုသင်ပေးရတာဘယ်ဟာခက်လဲဘယ်ဟာခက်လဲဟောလူကတတိဆန်တောင်ခက်သေးလားဘယ်သူကခက်ဟောတတိဆန်ခက်တယ်လူကလွယ်လားတတိဆန်တွေကဘုန်းကြီးတို့ပရိသတ်ကြီးအသိဉာဏ်မရှိဘူးဆိုပေမဲ့လို့เนาะဟန်ဆောင်မှုလိညာမှုမရှိဘူးကဲသူတို့သဘောကျရင်ကြတယ်ပေါ့မကြရင်မကြဘူးပေါ့ပိသိယမြတ်စွာဘုရားတဲ့တပည့်တော်ကလေးတဲ့တိုးတွေကဖန်လာတဲ့မြင်းကြမ်းမြင်းရိုင်းတွေကိုထီးသုံးနှံသုံးတော်ဝင်မြင်းနေဖြစ်အောင်ကိုသင်ပေးရပါတယ်ဘုရားတဲ့ไอ้มีเนี่ยตอเนี่ยพลากาซะสู้จ้างเนี่ยย้ายเนี่ยบ่ damage ปิติยะบะลောက်ติจ้วงจินเลยสู้ไอ้มีบ่แตกไปแล้วขวัดซีตะบัดลောက်ซีไล่เลยสู้เห็นกูดีมีอ่ะอโชใจเดดีมีอ่ะจ้างมายะเมน้าเหลตวายเนาะญัสสะพะยะเนี่ยตริษันโนติหันซองจีไลญาจีนี่กินมาเลยญัสสะพะยะတရိษံတို့သည်ပွင်လင်းယူသားပါれမြတ်စွာဘုရားကဲလူ့ဘဘုန်းကြီးတို့ပြိဿရေတရိษံနဲ့တူလားတရိษံဟာမဆောင်ဘူးလူ့ဘပါလားကဲဟန်ဆောင်တော့သူ့အတွင်းသဘောသိဖို့လွယ်လားလူ့ဘတကယ်လည်းကြားလို့ရှိရင်မကြိုက်ဘဲလဲပါတော့ကြိုက်တယ်လို့ပြောတာပဲမကောင်းတယ်ကောင်းတယ်လို့ပြောတာပဲသဘောမကျလဲသဘောကျရသားနဲ့လေကဲဘလို့လို့အမှန်ယူလေတော့သူ့တပံဝါးကိုသိဖို့သူ့ရဲ့သဘောအမှန်ကိုသိဖို့ခက်တယ်ပေါ့ကဲစိတ်ကဲကြောက်ကဲခါတာဘာဖြစ်တော့ဘယ်ဟာအကဲခတ်ဖို့ခက်ကဲတရိษံနဲ့လူနဲ့ဘလို့တင်ပြရတာလွယ်ပိတိယတရိษံကိုတင်ရတာလွယ်တယ်ဗျာတဲ့လူတင်ဖို့လွယ်ဘူးတို့တွေကဟာလုံလိုက်ပါဆိုလဲဟုတ်ကဲ့ဟုတ်ကဲ့ဆိုပြီးတော့လုံချင်မှလုံတယ်ဒီလိုနေဆိုလဲပဲအရှိမှတော့နေမယ်ပေါ့နောက်ွယ်ကြရင်နေချင်မှနေမယ်ဆိုတော့ထိမ့်မို့လွယ်လားသိမို့ရောလွယ်လားအဲ့လိုသူမျိုးကိုတောင်မြတ်စွာဘုရားရှင်ကပြပြနေအောင်လို့ယူသိနေအောင်လို့သွန်သင်ဆုံးမပေးနိုင်ပါတယ်တဲ့အံ့ဩစရာသိကောင်းတယ်ဗျာလို့ပိသိယဘုရားရှင်ကိုချီးမွမ်းတယ်နော်ဆိုလိုချင်တာဘုန်းကြီးတို့လူတွေကဟန်ဆောင်တတ်တယ်ဖုံးကွယ်တတ်တယ်ကြည်ရတတ်တယ်ဒါပေမဲ့ကိုယ်အကြောင်းကိုတော့ဖြစ်ကိုယ်အသိဆုံးကိုယ့်ကိုယ်ကိုလိန်လို့ရလားမရပါဘူးကိုယ့်ကိုယ်ညာလို့ရလားမရပါဘူးကိုယ်ကောင်းမကောင်းဆိုတာကိုကိုယ်တည်းလည်းအသိဆုံးမှာလူတကာမြင်မှကောင်းနေပေမဲ့လို့ကိုယ်ကိုယ်တိုင်မကောင်းရင်လည်းမကောင်းမှန်းသိတယ်လူအမြင်မှဆိုးပေမဲ့လို့ကိုယ်ကိုယ်တိုင်ကောင်းရင်လည်းကောင်းမှန်းသိတယ်တို့လို့ဖတ်လားအပြင်းမှန်းတဲ့အတွင်ကစိတ်နဲ့တထထဲဖြစ်ဖို့မလွယ်ဘူးတတိယဆန်ကအပြင်းကအမူအရာနဲ့အတွင်းစိတ်နဲ့ကတထထဲလူကတခြားတဲ့မဖြစ်ဘူးเนาะတခြားတဲ့မဖြစ်ဘူးဒါကြောင့်မလို့တဲ့ကိုเจ้าကိုကိုသိပါတယ်အများတကာကချီးမွမ်းနေပေမဲ့လို့
ချီးမွမ်းတဲ့သူခုံမဟုတ်ဆိုတာကိုကိုယ်တိုင်လည်းသိတယ်။အများတကားကကဲ့ရဲ့နေပေမဲ့လို့ကဲ့ရဲ့တဲ့သူခုံမဟုတ်ဆိုတာကိုကိုယ်ကိုယ်တိုင်သိတယ်။အများကကုသိုလ်ပြုတယ်လို့မြင်နေပေမဲ့လို့ကိုယ်ကိုယ်တိုင်ကုသိုလ်မပြုတာကိုကိုယ်တိုင်လည်းသိတယ်။တလုံးမလား။ကဲ့အများတော့ဟာသိတ်တရာတရားကောင်းနေဟာကုသိုလ်တွေသိတ်လိုလားတယ်လို့မြင်ကောင်းမြင်လိုက်မယ်။ကိုယ်ကိုယ်တိုင်ကသဒ္ဒတရားနေတယ်များတယ်ဆိုတာကိုသိလိုက်မယ်ကုသိုလ်တရားတွေအမှန်တကယ်ကိုယ်ကိုယ်တိုင်လိုလားတယ်မလိုလားတယ်ဆိုတာကိုကိုသားလျင်အသိဆုံးမှာအဲ့တော့ဘုန်းကြီးတို့ပရိသတ်ရေကိုကိုကိုပြန်မကဲ့ရဲ့ဖို့အရေးကြီးတယ်သူကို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 တခါတလေကြလို့ရှိရင်နေတော်မကောင်းတာပဲနေနေကောင်းတာတွေကိုမပြုပါနေကောင်းတဲ့အလုပ်တွေမလုပ်ခဲ့ဘူးရဲ့လို့ကိုယ့်ကိုယ်ကိုပြန်ဆွဆွဲကဲ့ရဲ့အပြစ်တင်ရင်ကဲအဲ့ဒီလောက်ဆိုတာရှိဩမလားဘယ်အချိန်မှလဲလို့ဆိုတော့ဘဝနောက်ဆုံးချိန်ကြလို့ရှိရင်လူကကိုယ့်ကိုယ်ကိုပြန်ပြီးတော့စစ်တမ်းထုတ်တယ်တချမ်းတဲ့ချိန်မှမသိတာဘဝဏိကုံချွတ်တော်မယ်ဆိုတဲ့အခါကျတော့ကိုအားကိုထားတာတွေလည်းကိုနာမရှိတော့အဲ့ကိုပိုင်ဆိုင်သားတွေဘဝတစ်လျှောက်လုံးမှာအားကိုလို့ရတယ်ဆိုပေမဲ့လို့ခုဒေဂန်ဒီချိန်ဆိုတော့ဘုန်းကြီးတို့ပြိသတ်ရည်ဒါတွေကလိုသေးလားကဲသုံးစရာတွေဘလောက်ရှိရှိစားစရာတွေဘလောက်ရှိရှိနေစရာတွေဘလောက်များများကဲကိုဘဝမှာနေရမှာနိုင်ပိုင်းလောက်မိနစ်ပိုင်းလောက်ပဲကျန်တော့တဲ့အခါအဲ့ဒါတွေကလိုသေးလားဘလို့တော့ရှိနေတာတွေလဲအကုလို့မရကိုအကုထားတဲ့တရှိသမဲတွေကလဲကို့မကင်နိုင်တဲ့အချိန်ကမှဘာလို့လိုချင်တောင်းတကြသလဲဆိုတော့ကုသိုလ်ကောင်းမှုကိုယ်တိုင်လည်းလိုလားကြတယ်လိုချင်ကြတယ်အဲ့ဒီအချိန်ကျရင်တကယ်လိုချင်တာကုသိုလ်သာရှိတယ်ဘာလို့ကျင်ကုသိုလ်ပါဗျာကိုကကုသိုလ်မရှိဘူးဆိုတဲ့အခါကျတော့အငဲ့တယ်နော်ကိုယ်ကိုယ်ကိုပြန်ပြီးတော့စစ်ဆေးကြည့်လိုက်တဲ့အခါမှာကိုမကောင်းခဲ့တာတွေမဟုတ်ခဲ့တာတွေဒီအဲ့ဒီအချိန်မှာအလုံးပြန်ပေါ်တယ်မပေါ်ဘူးလားပါပါလူတွေဘလောက်ချီးမွမ်းထားတာကိုမကောင်းဆိုတာကိုသိဆုံးဆိုတော့ပေါ်ပြီနေတိလမရှိခဲ့ဘူးနေဒါနာကောင်းမှုတွေပြုပေမဲ့လို့နေ့မှသဒ္ဒတရားတွေညွန်နေခဲ့တယ်နေတရားတွေရှာတယ်တရားတွေထိုင်နေဆိုမဲ့လို့နေမှာဗာတရားမှမရှိသေးဘူးနေမိုက်လိုက်တာနေမှားလိုက်တာလို့ကိုကိုကိုပြန်ဆွဆွဲကြရဲ့ပြစ်တင်တဲ့ခြေနေမျိုးရောက်ရင်ကဲဘုန်းကြီးတို့ချိတ်မိသေးလားအဲ့ဒါအဆိုးဆုံးတော့အဲ့ဒီအချိန်ကျရင်အာကိုမဲနေတဲ့သူသည်ကိုရမဲနေတဲ့သူသည်မဲ့တည်သေးတယ်လို့ပြောမယ်ပေါ့ဘလို့တရားကဲတိပြီးသားပါဘုန်းကြီးတို့ပြိဿရဲ့အသေးနှမျိုးမဲ့သေးနဲ့တေတာကြီးတူပင်တူတော်လည်းပဲတချို့ကជីជីနတ်နတ်ကြီးသေသွားတာတမျိုးတချို့ကမချစ်မရဲအာမလို့အာမရဖြစ်ကသေရတာတမျိုးကိုဘဝကိုအာမရလိုက်အဲ့ဒါအဆိုးဆုံးကိုခြေနေကိုအသိဆုံးဆိုတော့ကိုလုတ်ခဲ့တဲ့လောက်ရတဲ့ကိုသိတယ်ဘဝတစ်ချက်လုံးမှာကိုအာကုသိုလ်ကုသိုလ်တွေကိုကိုပြန်ပြီးတော့နားလေတယ်ဆိုတဲ့အချိန်ခါမှာကိုကိုကိုစွတ်စွဲပြစ်တင်မိရင်နောင်နာတပံပူပန်မိရင်ကောင်းရာသုကတိကိုမရောက်နိုင်ဘူးယန္တုသင်တို့သည်အမြဲတမ်းကိုနှလုံးသွင်းစဉ်ခြင်းမှာငါသည်သီလအာဖြင့်ကိုကိုကိုစွတ်စွဲခြင်းကင်မာရဲ့လားရဲ့လို့အမြဲတမ်းကိုနှလုံးသွင်းစဉ်ခြင်းမှာသူများစွတ်စွဲတာတက်ကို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 မစွတ်စွဲမိအောင်နေဖို့တတိပေးနေတာလို့မှတ်လို့မဟုတ်လားကဲသူများစွတ်စွဲတာကဟုတ်ခြင်းမှဟုတ်မယ်မှန်ခြင်းမှမှန်မယ်ကဲဘုရားရှင်တော်မှာဘလောက်ကောင်းကောင်းစွတ်စွဲခံရသည်ပြင်ပကသူတွေတခြားသူတွေစွတ်စွဲတယ်ဆိုတာမှားခြင်းမှားနိုင်သေးတယ်ကိုယ်ကိုယ်ကိုအပြစ်တင်ဆွဆွဲတာကတော့ဘယ်နည်းနဲ့မှမမှားနိုင်ဘူးတေချာနေပြီတဲ့အဲ့ဒါကြောင့်ယန္တို့သင်တို့ဒီသင်တို့
Kudoka, akudoka, nego, nale, kanjo, miyati, nyanshi, dure, pipo, lore. Kama kao, sinye, piu, bien, nang, dure, pipo, lore. Ku, kanda, yalare, nidama, kanda, jia, chine, mango, tobo, pao, nale, nebo, lore. Hari, wama, shing, kwe, kwe, jin, te, kwe, kwe, jin, sura, ching, de, ikan, shine, de, yellow, tobo, pao, nale, bo, lore. Senyama, tiadamane nidabo lore, achenyagai makudo kamude abdo konsai, piu naimbo lore. Di yejide che, poate shao loma, na lontuin siya, tripiu senyin siya dego piyashenga, yantanga dego, tripeke de, aito poino breta dele, tripiu senyin bida kukuku, kaunzong piyao, piyasen naima, ตอยงจะเมะตะโลหมดล่ะครับก็ไม่เปลี่ยนไม่หนีลงยะล่ะครับเปลี่ยนเสียได้แล้วสินิดาเวลောบตอตะโมหะอมาริยืนนี่เน้นในตะเมียเน้นเอากุกุกุปิ่บเปลี่ยนก้องซุงเพียงเอาเปลี่ยนสินไปတော့หนีနိုင်ผู้สินญ์ท้องตวยะเมเจ็ดดิกุติสิณาเลตริทาบาลูกตริเปิเดเตยไตตนเนเตยพ่อหินุปริตะกูขอจะไปบาเร ตริปุสิญญ์ในไหนจะตะเปกองโยชันตาพญาพญากูยะไหนจะบาสิแม่ญญ์ผุญญ์ในบังกูเลยเนียนทุจยายายอกบาสิโลสุตองกาเตยนิกงจุจาสุบริยาปิสิยหตุอิตันโนปุญญะมิงคลังปุญญะบังกันตุเลปันตุปะโมตันตุตะเทวกาโนมิเมตตาจีบารมีเยจุสันติตุตรอสิกุโตชิญจนุโต อิตังปุญญะมิงคลังพุทธังขอจาเตยะเทศนามะโหวาโกนากัมมัตตัญญังขอจาล้วย